ကျွန်တော်တို့ဓမ္မမိတ်ဆွေများဒုတိယပိုင်းပြန်ဆက်ပါမယ်เนาะပထမပိုင်းတဏှာကြီးအထိဆွေးနွေးသွားတဲ့အပိုင်းဟာဘုရားရှင်ရဲ့သတိပဋ္ဌာန်၄ပါးတည်းကကာယ ानु ပဒနာဖြစ်ပါတယ်เนาะကာယ ानु ပဒနာပြီးရင်ဒုတိယလေ့လာမှာပါတယ်လို့ဝေဒနာ ानु ပဒနာအခုဝေဒနာ ानु ပဒနာဟာဆိုးသောကျွန်တော်တင်ပြခဲ့တဲ့ကာယ ानु ပဒနာနဲ့တိုက်ရိုက်ဆက်ပါပါတယ်เนาะသူတို့သင်္ကန်းစာနှစ်ခုဟာအဲ့ဒါလေးတွေကိုဆိုးသောကဓာတ်ကြောတွေဆိုဇီဝိဒဓာတ်ကြောကခဏထားလိုက်ပေါ့เนาะအလုတ်ထုတ်တဲ့အခါကမ္မဓာတ်ကြောတွေမပါဘူးလားပါလားဘာလို့သူတို့ခိုင်းနေတဲ့ကြောင့်ကြွက်သားတွေအယူတွေကအလွတ်လွတ်ကြတယ်။သတင်းပို့တဲ့ဓာတ်ကြောကလည်းပြန်ပြီးသတင်းပို့တယ်တဲ့။အဲ့ဒါဟာဝေဒနာနုပဒနာနဲ့တိုက်ရိုက်ဆက်ဆံနေပါလေ။ဟုတ်ပြီ။ဘာလို့လဲ။အမှရောသူ။သူ။ဘာရလဲ။သူ။ဘာလို့လဲ။ဟောတော့။ဟောဟောဟော။ကျွန်တော်တို့အခုပထမပိုင်းမှာသမမိတ်ဆွေတို့အားနိဗ္ဗာန်ကိုရည်စူးပြီးအာဟာရဒါနာဖြင့်လူတိုင်းနဲ့အလှူရှင်ရတော့တဲ့နော်ဓမ္မရံကြီးဓမ္မယုံအကျိုးဆောင်အတွင်ရင်မှုဥထွန်းဝင်းနဲ့သမီးမတ်စုမြတ်နူးရှင်သားမောင်အောင်ကျော်ရှင်မိသားစုတို့ပါတဲ့နော်ခုနကအေးများနဲ့တော်၎င်းမုံများနဲ့တော်၎င်းနိဗ္ဗာန်ကိုရည်စူးပြီးအာဟာရဒါနာဖြင့်လူတိုင်းသွားခြင်းဖြစ်ပါတယ်အလုံးသာဓုသုံးကြိမ်ခေါ်ဆိုတော်မူကြပါ။ ဟာ။နော်။ကျွန်တော်တို့အခုဝေဒနာအော်ကျွန်တော်တို့ဒီဟာလေးကိုပြရအောင်လေ။နံတရားမှနံခန္ဓာ၄ပါးရှိတယ်တဲ့မမိနဲ့နော်။သိစိတ်ကိုကျွန်တော်တို့ကဘာလို့ခေါ်တာတော့ဝိညာဉ်လို့ခေါ်မယ်။မှတ်တဲ့စိတ်ကိုပညာလို့ခေါ်မယ်။ခံစားတဲ့စိတ်ကိုဝေဒနာလို့ခေါ်မယ်တိုက်တွန်းတဲ့စိတ်ကိုစေတနာအဲ့တော့နံခန္ဓာ၄ပါးဒီတပေါင်းနေဖြစ်တယ်လို့သင်ပြီးပြီเนาะဒီမှာလည်းပဲတချို့ကအဘိဓမ္မာတက်ဘူးတယ်ဆိုတော့သိသွားပြီတဲ့ဒီကောင်းပြီတဲ့အဲ့ဒီနံခန္ဓာ၄ပါးသလုံးအလုံးလုံးတယ်ဆိုတဲ့တရားမှာဝေဒနာကခံစားတဲ့အလုံးလုံးတယ်ဘာလုံးလုံးတာတော့ခံစားတဲ့အလုံးလုံးတယ်အခုကျွန်တော်တို့ဘာအကြောင်းကိုလေ့လာမှာရောဝေဒနာနုပဒနာလေ့လာမယ်တဲ့အဲ့တော့နံခန္ဓာ၄ပါးတည်းကဝေဒနာကိုထုတ်ပြီးတော့လေ့လာတာပဲဝေဒနာတစ်လုံးနဲ့ဖြစ်ရောဖြစ်စဉ်လုံးဝမရှိဘူးလို့မှတ်ထားရမယ်เนาะသူကဝေဒနာကို specialize လေ့လာလို့ဝေဒနာနုပတ္တနာလို့ကျွန်တော်တို့ကခေါင်းစဉ်တတ်လိုက်တာပဲသူတစ်လုံးနဲ့ဖြစ်ရောဖြစ်စဉ်မရှိဘူးအခုကျွန်တော်တို့ပထမဦးဆုံးစပြောမယ့်ကိစ္စဟာဝေဒနာနဲ့ပတ်သက်လို့အယက်သားများနားလည်မှုလွဲနေတာတွေကိုအရင်ရှင်းပြဖို့လိုပါတယ်ဟုတ်ပြီလားကျွန်တော်တို့ခန္ဓာကိုယ်မှာဖြစ်တာတော့ပါဠိလိုဓမ္မယောဂနဲ့ပါဠိစကားလုံးပါပဲเนาะဒါဗမာစကားဖြစ်နေလို့ခန္ဓာကိုယ်မှာယောဂအမျိုးမျိုးမရှိဘူးလားရှိတာစီးကြိုယောဂသွေးတို့ယောဂလို့ကျွန်တော်တို့သုံးပါတယ်ဟုတ်ပြီလားအဲ့ဒါနဲ့ဆက်တွေ့ပြီးတော့မှဝေဒနာကိုလည်းတွဲလိုက်တော့ဘယ်လိုအဓိပ္ပာယ်ရောက်သွားတော့ယောဂဝေဒနာယောဂဝေဒနာဖြစ်သွားတယ်เนาะအဲ့ဒါလေးတွေလည်းမမင်းနေအောင်ဖြစ်မှာအဲ့ဒီလိုဖြစ်သွားရကနေပြီးတော့အဲယောဂဝေဒနာတွေဖြစ်သွားရနေပြီးတော့နော်ဒီဝေဒနာကနံတရားကိုပြောတာမတရားကိုပြောတာလို့နံတရားကစိတ်ကခံစားမှုကိုဝေဒနာလို့သုံးတယ်ယောဂဝေဒနာလို့သုံးမှများတာတော့ရုပ်ဘက်ကိုရောက်သွားတယ်သောပါပြီနော်အဲ့တော့မှအခုဆိုရင်တနိုင်ငံလုံးပဲသုံးနေကြတယ်ဈေးပညာဈာနေဒီဈာနေပေါင်းစုံကဟုတ်ပြီလားဝေဒနာအမျိုးမျိုးကုသည်တလားစီကြိုဝေဒနာသွေးကြိုဝေဒနာမပြောလားပြောလားအဲမျက်စိဝေဒနာရှင်ပေါင်းဗလားအဲလာနေပြီပြောနေတာပြောနေတဲ့အခါကျတော့အဲ့ဝေဒနာဟာအရက်သုံးစကားမှမတွင်ကျဲသွားဘူးလားအဲတွင်ကျဲသွားတဲ့အခါကျတော့ဝေဒနာဟာနံတရားလို့သူမသိတော့ဘူးသဘောပေါက်ပြီနော်ရုပ်ဖက်ကိုရောက်သွားတယ်အဲ့ဒါလို့ရောက်သွားတဲ့အတွက်အဲ့ဒီရဲ့ကူးဆက်ယောဟာကဒါတွေကိုသိမပြေးတော့အခါတရားစထိုင်တာနဲ့နာလဲနာရောကျင်နေကျင်တာရောအဲအဲ့စကားလုံးကိုသုံးလိုက်တော့တယ်ဝေဒနာတွေအမျိုးမျိုးတက်တယ်တဲ့လာပြီ
ဟုတ်ပြီလားအဲ့ဒီအဓိပ္ပာယ်နဲ့တရားထိုင်ရင်လုံးဝမှားတယ်သဘောပေါက်ပြီနော်ဘာလို့ဆိုတော့ဝိပဿနာသင်္ကန်းစာဖြစ်တဲ့ကြည့်ရောအမှန်ကိုသင်ဖို့တော့လိုနေတယ်ကဲအဲ့ဒီလိုလုံးလိုက်တော့ဝေဒနာတွေချုပ်အောင်ထိုင်နေတဲ့လာပြီမဟုတ်ဘူးလားဟုတ်လားနာတာကျင်အောင်သူကဘာလို့သုံးလိုက်တော့ဝေဒနာလို့သုံးလိုက်တယ်မပြောင်းနဲ့မပြင်းနဲ့ဆိုတဲ့အခါကျတော့ခန္ဓာရင်ရှိသွားတော့နာတာကျင်တာတချို့ကတုံတောင်မဖြစ်တော့ဘူးလေမဖြစ်တော့ဘာပြုတ်လဲဆိုဝေဒနာချုပ်သွားပြီအမအကြည့်အောင်ဝေဒနာချုပ်ကြည့်အောင်နာငါဘယ်နှမျိုးအလုပ်လုပ်တော့လေးမျိုးဝိညာဉ်ပညာဝေဒနာဝေဒနာချုပ်တယ်ဆိုတာဝေဒနာရှိတာလားမရှိတာဝေဒနာမရှိရင်စေတနာရောပညာရောဝိညာဉ်ရောအဲ့ဒီသဘာဝဟာသေပြီလို့ခေါ်တယ်သဘောပေါက်ပြီနော်အေးအဲ့ဒါကိုလည်းအရာသားတွေကနားမလည်ဘူးပြောနေတာရင်စွတ်ပြီးတော့အေးပြောနေကြတာပဲအဲ့ဒါနဲ့ကံပဋ္ဌာန်းလောကမှာမိုးပုံနေတယ်ဝေဒနာချုပ်အောင်ထိုင်ရမယ်ဝေဒနာချုပ်အောင်ထိုင်ရမယ်ကြည့်ပါဦးဟုတ်ပြီလားအဲ့ဒါဒီဟာဘုရားရှင်ရဲ့ဓမ္မသဘာဝတွေကိုသင်ချာမလေ့လာဘူးချင်းကြောင့်အမားတွေတွေ့နေတာပါတဲ့เนาะဒါကြောင့်မလို့ကျွန်တော်တို့သင်တဲ့အခါမှာတော့တန်တိုင်သမျှတက်တဲ့သဏ္ဍာန်သားတွေကိုတော့အမှန်ရအောင်ရှင်းပြဖို့ကျွန်တော်တို့မှာတာဝန်ရှိပါတယ်တဲ့เนาะဒါကြောင့်ရှင်းပြနေတာလေအဲ့ဒါကြောင့်မို့ဝေဒနာဒီရုပ်နဲ့ဆိုင်တာလားစိတ်နဲ့ဆိုင်တာလားအေးအဲ့ဒါလေးတွေကိုမမိနဲ့เนาะဝေဒနာဟာစိတ်နဲ့ဆိုင်တယ်တဲ့ကဲအဲ့ဒါဆိုရင်လေးလာလို့ရတယ်နှစ်ပိုင်းခွဲပြီးလေးလာမယ်ဝေဒနာကိုเนาะနှစ်ပိုင်းခွဲပြီးလေးလာကြရအောင်ခန္ဓာကိုယ်ကိုဒီနေရာမှာကာယိကလို့သုံးတယ်ဘာလို့သုံးမှာတော့ကာယိကအဲ့ဒီကာယိကကိုလည်းရုပ်ခန္ဓာမှာထိခိုက်နာကျင်မှုတွေမဖြစ်ဘူးလားဖြစ်လားထိခိုက်နာကျင်မှုဖြစ်တိုင်းဖြစ်တိုင်းဝေဒနာလေးကမခံစားပြရဘူးလားခံစားပြရတယ်ဟုတ်ပြီလားရုပ်ခန္ဓာမှာနာမှုခြင်းမှုဖြစ်မယ်အထွေးရင်လည်းနာမယ်နာတာကိုခံစားတာဟာဝေဒနာရဲ့အလိုအဲ့ဒါကြောင့်မလို့တဲ့ရုပ်ခန္ဓာနဲ့ဝေဒနာနဲ့တွဲလိုက်တော့ဘာဝေဒနာလို့ခေါင်းစင်ပြလို့အဲကာယိကဝေဒနာရုပ်ခန္ဓာမှာလည်းပဲနာမှုခြင်းမှုဖြစ်ခြင်းဝေဒနာကတာဝန်ယူပြီးတော့ခံစားပေးတယ်ဒီခေါင်းစင်လေးတစ်ခုကဲနောက်တစ်ခုစိတ်ဆိုတာမရှိသားရှိတာအဲ့ဒါကိုတော့စေတသိက်ကလို့သုံးလိုက်တယ်။အဲစိတ်မှလည်းပဲခံစားမှုရှိသေးတယ်တဲ့။အဲ့ဒါကိုစေတသိက်ကဝေဒနာဆိုတော့ခေါင်းစဉ်နှစ်ခုပါသွားတယ်။ခေါင်းစဉ်ပဲနှစ်ခုတော့နှစ်ခုအဲ့ဒါလေးကိုခွဲကြည့်အောင်เนาะ။အဲလူခန္ဓာကိုယ်မှာရုပ်ကဲနာရယ်မရှိဘူးလားရှိတာ။အဒီသဘောကိုခွဲလိုက်တာရုပ်နဲ့နာ။အဲ့ဒါကိုခွဲလိုက်တော့ရုပ်ဖက်ကိုတော့ကာယိကဝေဒနာ။နာမ်ဖက်ကိုတော့စေတသိက်ကဝေဒနာအဲ့လိုသုံးလိုက်တယ်ခန္ဓာကိုယ်မှာတရားစထိုင်တဲ့အခါမှာနာမှုကျင်မှုပေါ်လာတယ်အဲ့ဒါကိုဒုက္ခလို့ပဲသုံးလိုက်တယ်နာရာကျင်တာကိုမသုံးတော့ဘူးသဘောပေါက်ပြီနော်ဒုက္ခဆိုတာအစင်မပြေဘူးမသက်သာဘူးယုတ်ကြည့်ဟုတ်ပြီဒါဒီခေါင်းစဉ်ကယုတ်အောက်မှာရေးထားတယ်ဒုက္ခကိုစိတ်ဘက်မှာရေးထားတာယုတ်ဘက်မှာရေးထားတာအေကာယိကဒုက္ခရေးထားတာဒီဒုက္ခကယုတ်မှာဖြစ်တာကိုပြောတာယုတ်နာရာကျင်တာခြင်ခိုက်တာခလုတ်တိုက်တာအဲ့လိုအစင်မပြေတာရင်အားလုံးပါဠိကကိုစားပြုသုံးလိုက်တဲ့အောင်ဒုက္ခလို့ပဲသုံးပါလေတဲ့ယုတ်မှဒုက္ခပြီးပြီဆိုရင်ဒီယုတ်ကစိတ်မရှိဘူးလားရှိတာဒီစိတ်ကမခံစားဘူးလားခံစားလို့ဝေဒနာလေးကိုတွဲလိုက်တော့ဘာဝေဒနာဖြစ်သွားတော့အဲ့ဒုက္ခဝေဒနာဒီလိုရေးလိုက်တာတကယ်တကယ်ကြတော့ဟောဒီလိုနာမ်လေးပြောရှိတယ်ဝိညာဉ်တင်ညာဝေဒနာအဲ့ညာဝေဒနာကဘယ်လိုခံစားပြီးလို့အဲ့အဲ့လိုသွားမှာနော်နာမ်လေးမျိုးတစ်လုံးပဲဝေဒနာတစ်လုံးနဲ့ဖြစ်တာတော့မဟုတ်ဘူးတဲ့ဒီမှာသင်နေလို့ဟုတ်ပြီလားဝေဒနာတစ်လုံးတည်းကိုထုတ်ပြီးတော့လေ့လာပေးနေတာအဲ့တော့ဝေဒနာကခံစားပေးတယ်ဘယ်လိုခံစားတာလို့အဆင်ပြေတယ်လို့လားအဆင်မပြေဘူးလားအဆင်မပြေဘူးခံစားပေးတယ်အဆင်မပြေဘူးဆိုတော့ခင်ဗျားတို့ယခင်တော့တရားထိုင်တဲ့ဤတိုင်းဆိုတော့ပြင်ကျင်တဲ့စိတ်မဖြစ်ဘူးလားဖြစ်လားပြင်ကျင်တဲ့စိတ်ဖြစ်တယ်တမာရီပြက်မယ်အဲရုပ်ဆရာတွေကလုံးဝမလှုပ်နဲ့ဆိုတော့ပြင်လို့ရလားမင်းကတော့ဒုက္ခဒုက္ခဆိုတဲ့သဘာဝဟာအလျှော့ပေးတာလားတိုးတိုးလာတာတိုးတန်ရောဝေဒနာကခံစားမှုရော့သလားတိုးလာလားအဲရုပ်မှဆင်းရဲမှုတိုးလာတဲ့တော့စိတ်ကမကြင်မနာမဖြစ်ဘူးလားဖြစ်လားစိတ်ဘက်ကိုကူးသွားပြီကူးဆက်ယောဂအဲ့လိုသွားတယ်တဲ့ဘုရားကသဘောပေါက်လားပထမဦးဆုံးစိတ်မချမ်းသာချက်ချင်းမဖြစ်ပါဘူးတဲ့ဘုရားကရုပ်မှသူ့သဘာဝအတိုင်းနိုင်နာတယ်ဆိုတဲ့ဟာဖြစ်ရမှာထုံးတာမယ်တဲ့အဲ့လိုဖြစ်လို့ရှိရင်ကိုယ့်ကိုပြင်ပေးလို့ရပါတယ်တဲ့ဒါပေမဲ့မပြင်းလိုက်သောအခါယုတ်ကဆက်ပြီးတော့မနာဘူးလားနာလားနာလဲနာရောစိတ်ဆင်းရဲသလားချမ်းသာသလားအဲ့ဒါကိုဒေါမနတဖြစ်နေတယ်စိတ်ထဲမှာ
စိတ်ဆင်းရဲတာကိုဒေါမနတလို့ခေါ်တယ်เนาะစိတ်ကပဲခံစားပြီးလို့ဘာဝေဒနာတော့ဒေါမနတဝေဒနာဟုတ်ပြီလားဒီလိုဆိုရင်ကျွန်တော်တို့တရားထိုင်ခြင်းနဲ့စိတ်ဆင်းရဲနေတယ်ဆိုတော့ဒါဝိပဿနာကကုသိုလ်လားအကုသိုလ်လားအကုသိုလ်ဖြစ်နေတာတဲ့မထူးပါဘူးဆိုပြီးကိုယ့်ကိုပြင်လိုက်ရင်မရောက်လာရတာယုတ်ကဘာဖြစ်သွားတော့ဒုက္ခဖြစ်သွားတယ်ခံစားမှုနဲ့တွဲလိုက်တော့ဘာဝေဒနာတော့အယုတ်ကလည်းပြောင်းလဲပြင်လဲပြင်လိုက်ကိုစိတ်ကရောဘယ်လိုဖြစ်သွားတော့စိတ်ပါချမ်းသာသွားတယ်ဟောအဲ့ဒါစိတ်ချမ်းသာတာကိုဘယ်လိုရည်တော့သောမနတဝေဒနာဒါခံစားမှုအပိုင်းတွေနှစ်ခုနှိုင်းရှင်ရင်းနေတာเนาะဒါယုတ်ဘက်မှာဖြစ်တာအိုးမှစိတ်ဘက်မှာဖြစ်တာတဲ့ကဲဒီမှာဒုက္ခလည်းမဟုတ်ဒုက္ခလည်းမဟုတ်ဘူးဆိုတော့ယုတ်မှာခံစားမှုတစ်မျိုးရှိသေးတယ်တဲ့အဲ့ဒါကိုအာဒုက္ခမတုခလို့သုံးရတယ်ဘယ်လိုသုံးတာတော့အာဒုက္ခမတုခဝေဒနာခံစားမှုတော့ယုတ်မှာမှာသုံးမျိုးအဲ့ဒါလို့ယုတ်မှာဖြစ်စိတ်ကသူနဲ့ဆက်သွယ်ပြီးဖြစ်တဲ့ဟာကိုတော့ဥပ္ပခာလို့သုံးရတယ်ဥပ္ပခာဝေဒနာဆိုတော့အခုကျွန်တော်ရေးလိုက်တာဝေဒနာဘယ်နှမျိုးလို့6မျိုးဖြစ်သွားတယ်ဘယ်နှမျိုးလို့6မျိုးရုပ်ဖက်မှာ3မျိုးစိတ်ဖက်မှာ3မျိုးတော့ရုပ်ဖက်မှာ3နဲ့သကလုံးစိတ်ဖက်မှာ3နဲ့သကလုံးမတူဘူးเนาะ3ထားတာလေအားလုံးအေးအဲ့ဒါအလေးတွေကိုခွဲခွဲခြားခြားမှတ်မယ်တဲ့ဟောဒီရုပ်ဖက်မှာ3နဲ့ကာယိကဝေဒနာကိုနောက်သကလုံးတစ်လုံးနဲ့မှတ်ထားပါအကျိုးဝေဒနာလို့သုံးရတယ်ဘာဝေဒနာလို့သုံးရတော့အကျိုးဝေဒနာဒီမှာဖြစ်တဲ့ဟာကိုတော့အကျောင်းဝေဒနာလို့သုံးရတယ်အော်ဝေဒနာမှာဒိဗ္ဗံနှမျိုးပေါ်သွားတယ်။ဘာဝေဒနာလဲဘာဝေဒနာတော့အကျိုးခံစားမှုနဲ့အကြောင်းခံစားမှုတဲ့။နှစ်ခုပေါ်သွားပြီနော်။အဲဒါကြောင့်ဘုရားဆက်ပြောလိုက်တယ်။ဟောဒီအကျိုးဝေဒနာသည်တဲ့။လူမသေးမချင်းမပြောက်ပါဘူး။ရှိတယ်။သဘောပေါက်ပြီနော်။အဲဒါကိုပျောက်အောင်လှုပ်လို့ဘယ်တော့ခါမှမရဘူးတဲ့။သူ့ဒိဗ္ဗံကလာပြီ။အကျိုးဝေဒနာကိုဘယ်လိုမှပြင်လို့မရဘူးတဲ့။နာရင်နာသွားမှာပဲတဲ့။မနာအောင်နေရင်တော့လေမနာဘူးပေါ့တဲ့။ဒါပြောနေတာသူပြောဖို့ပြောနေရ။ဟုတ်ပြီလား။အေးအဲ့လိုနာပြီဆိုရင်လည်းနာလို့ပြင်းထန်ရင်တော့မင်းစိတ်ကမခံနိုင်ဘာဖြစ်တော့စိတ်ဆင်းရဲပါလိမ့်မယ်။သဘောပေါက်ပြီနော်။အဲနာတာလေးတက်တာရင်စိတ်ကချမ်းသာပါလိမ့်မယ်။ဟုတ်ပြီလား။အဲ့ဒါလိုတော့ဆက်သွင်းနေတယ်တဲ့။ဒါပေမဲ့တဲ့အကျိုးဝေဒနာကိုတော့ပြင်လို့မရဘူးတဲ့။အကြောင်းဝေဒနာကိုတော့ပြင်လို့ရတယ်မချက်ကလေးလားဟောအကျိုးဝေဒနာကိုပြင်လို့ရလားမရဘူးဘာကိုပြင်လို့ရမလို့အကြောင်းဝေဒနာကိုတော့ပြင်လို့ရတယ်ကဲအဲ့ဒါနောက်ပိုင်းဆက်ပြောမယ်အခုဒီ3ခုကိုအသေးစိတ်ပြောရအောင်အတုခမတုခစာပေမှာတော့ဓမ္မမိတ်ဆွေတို့သင်တာကတော့ဘောင်ကျင်းတယ်ခေါ်တယ်ကျွန်တော်တို့ကသင်္ချာရှင်းပြမှာဈာဝေဒနာဆိုသုံးထားတယ်နော်ခင်ဗျားတို့စာအုပ်တွေဖတ်တဲ့အခါကျတော့အတုခမတုခဘာဝေဒနာလို့သုံးလို့ကြာဝေဒနာဘာဒုက္ခလည်းမဟုတ်ဘူးဒုက္ခလည်းမဟုတ်ကြာဝေဒနာပဲအဲ့ဒီဝေဒနာကိုခင်ဗျားတို့မေးမယ်ဘယ်လိုဖြစ်တာလဲဘယ်နေရာမှာဖြစ်တယ်လို့ပြောမလဲစဉ်းစားစောက်ထဲမှာတခါရေးထားတာမရှိဘူးအခုအဲ့ဒါသင်မေးမလို့အရေးကြီးတယ်သူကကျွန်တော်တို့လည်းပဲအဲ့ဒီစောက်တွေအချိန်မှန်များစွာဖတ်တဲ့ထဲမှာသူဖြည့်ရှင်းထားတာကတော့ကြာဝေဒနာပဲဟုတ်ပြီလားဒုက္ခလည်းမဟုတ်ဘူးဒုက္ခလည်းမဟုတ်ဘူးကြာဝေဒနာပဲသူ့ကိုယူမယ်ဆိုရင်တော့ဒုက္ခဘက်ကိုယူလို့ရတယ်အဲဒီသာပဲရှိတယ်ဒီတဲ့ပို့ပြီးတော့မသိဘူးဟုတ်ပြီလားတကယ်တော့ဒီသုံးမျိုးဟာခင်ဗျားတို့ခန္ဓာကိုယ်မှာတိုက်ရိုက်ဖြစ်နေတယ်ဟောအဲ့ဒါလေးကိုဆရာတွေကသင်ပေးမှသိမှာမသိရင်သိကိုမသိဘူးကဲအဲ့ဒီအကြောင်းအရာကိုပြန်ပြောမယ်ဆိုတော့ငါဓာတ်ကြောတဲ့တင်တော့ဖန်ခွဲကိုကင်တဲ့ဥပမာမပြောလားပြောလားပြောတယ်ရင်ွေးတောက်ချင်ရေတောက်တော့မယ်ဆိုတော့စိတ်ကပြတ်ထန်းတယ်ညာဘက်လက်ကိုခိုင်းတော့ခိုင်းတဲ့ဓာတ်ကြောကလျှက်စစ်တာမလာဘူးလားလာပြီးတော့လာပြီးမကင်ဘူးလားလက်သုံးချောင်းနဲ့ကင်လိုက်တယ်မထီဘူးလားထီလားအခုဗမာလူပြောနေတာထီတယ်အဲ့ဒါပါဠိလိုဖုတ္တပဟောထီတယ်ဆိုတာပါဠိလိုဘယ်လိုသုံးတော့ဖုတ္တပအာယုအတွေ့အာယုမြန်မာလူဘာအာယုတော့အဲအဲ့ဒီသကလုံးကိုအခုစသုံးပြီဟုတ်ပြီလားနော်စောစောကပြောတော့ကတော့ကျွန်တော်ပါဠိသကလုံးမသုံးခဲ့ဘူးဝေဒနာကိုမသင်ရသေးဘူးဟုတ်ပြီလားလက်မှာအရေးပြားလေးတွေရှိတယ်ဖုဒ္ဓပတ်ဆိုတာဟာဒီအရေးပြားနဲ့အင်းကြီးနဲ့မထီဘူးလားထီလားအဲ့ဒါကိုဖုဒ္ဓပတ်အာယုံလို့ခေါ်တယ်
တင်မမှာပေါမှာရှိတဲ့အရေးပြားနဲ့လုံကြီးထမင်းနဲ့ထိတယ်မကြည့်ဘူးလားထိတာအဲ့ဒါဖုဒ္ဓဘာအယုံပဲဘောပေါပြီနော်ချင်းလေးလာကြိုက်လေဖုဒ္ဓဘာအယုံပဲသို့တော်တာကဒီအရေးပြား၌မဲပစ္စည်းနဲ့တိတိအဲ့ဒီအယုံကိုပါဠိလိုဖုဒ္ဓဘာအယုံလို့သုံးပါသည်နော်သူ့အဓိပ္ပာယ်လေးကိုပုံနေမှတ်တာတရားထွန်းနေဝင်နေလေးရှုလိုက်ရင်အရေးပြားနဲ့လေနဲ့မကြည့်ဘူးလားအဲ့ဒါလည်းဖုဒ္ဓဘာအယုံပဲဟုတ်ပြီလားဒါဖုဒ္ဓဘာအယုံပေါ်သွားပြီအဲ့ဒီလက်ကလေးကလက်သုံးချောင်းနဲ့ကင်လိုက်တော့ဖုဒ္ဓဘာအယုံမပါဘူးလားပါလားအဲအတွေ့အယုံတဲ့အဲ့ဒီအတွေ့အယုံလေးဟာတဲ့နာတဲ့ဒုက္ခလည်းမဟုတ်ပါဘူးတဲ့ဩသူကရှင်းပြတယ်ตายาဘွယ်ဒုက္ခလည်းမဟုတ်ပါဘူးတဲ့ခန္ဓာကိုယ်မှာဖြစ်ရင်ထိလိုက်တာနဲ့ဗျာအတွေ့အယုံကအများဆုံးအဖြစ်ဒါကဖော်ပြနေတယ်အဲ့ဒါအဒုက္ခမဒုက္ခသဘောပေါက်ပြီနော်နာတဲ့သဘောလည်းမပါဘူးตายาတဲ့သဘောလည်းမပါဘူးဘာလို့လဲတော့အလုတ်လုတ်တဲ့အခါမှာအလုတ်ဖြစ်နေတဲ့အလုတ်လုတ်နေတဲ့ဆိုတဲ့ဟာကိုအတွေ့အယုံနဲ့သတင်းပို့ယုံတက်တက်မဟုတ်နာမှုလည်းမပါဘူးตายาမှုလည်းမပါဘူးအဲ့ဒီအဓိပ္ပာယ်ကအမှန်သိမ့်မွေးတယ်သဘောပေါက်ပြီနော်ဒါအလုတ်လုတ်နေတဲ့ဘုတ်ပုံနေတာဟောဒီလက်နဲ့ခိုင်းနဲ့မထိဘူးလားထိတာထိယုံပဲသူပြောနေတာနာတဲ့သဘောကိုသတင်းမပို့ဘူးตายาတဲ့သဘောကိုသိမ့်မွေးဘူးအဲ့ဒါကြောင့်မလို့ထိလိုက်တဲ့အခါမှာခံစားမှုကဘာဝေဒနာဖြစ်တော့အဒုက္ခမဒုက္ခအေးအဲ့ဒါနဲ့သတင်းပို့လိုက်တော့စိတ်ကသိတယ်စိတ်ကသိတဲ့ကဒီတိုင်းကင်ထားလို့တော့မလို့မရဘူးအရင်ကလေးနေသေးတယ်ဟုတ်ဘူးလားအဲ့ဒီလိုပို့တာဒီအတွေ့အာယုံပဲသူကအဲ့တော့မှစိတ်ကမြဲမြဲပြန်ကိုင်းဆိုတော့ကာမဋ္ဌာကျောလျှောက်ကျက်တဲ့နေလက်ငါးချောင်းနဲ့ပြောင်းကင်တဲ့တော့နောက်တာဖုဒ္ဓဘာအာယုံအသိမဖြစ်ဘူးလားဖြစ်လားအဲ့ဒါလေအဒုက္ခမဒုက္ခပဲသူကပို့ရတယ်ဘောပတ်ပြီနော်အဲ့ဒီအတွေ့လေးပါအဝေဒနာလေးပါတယ်တဲ့ဘုရားဒါကာယိကမှဖြစ်နေလို့လက်ခန္ဓာကိုယ်ကကာယိကပဲလေဖြစ်နေလို့အဲ့ဒါလို့သတင်းပို့တာအဲ့ဒါကိုစိတ်ကအသာဆိုရင်မလို့ရပြီသဘောပေါက်ပြီနော်အဲ့ဒါလို့ပဲခင်ဗျားတို့ဓာတ်တွေကင်လိုက်တဲ့အခါထိလိုက်တာနဲ့ဒီပိုင်းနဲ့အတွေ့အယုံကသူ့နဲ့သတင်းပို့တာနာမှုကျင်မှုမပါဘူးတဲ့သူကအရာကျေတယ်တဲ့ဘုရားရှင်းပြတာဟုတ်ပြီလားအဲ့ဒါကဘာသာပြန်တော့မှအစင်မပြေသေးဘူးလက်ကိုရှေ့ရွှေ့ပါအောင်နောက်ဆုတ်ပါအောင်မလုပ်ဘူးလားလုပ်လားရွှေတိုင်းပြောင်းတိုင်းအဒုက္ခမတုကအဒုက္ခမတုခပဲနာမှုကျင်မှုတစ်ခုမှမပါဘူးသဘောပေါက်ပြီနော်သူကအဲ့ဒါလိုလုပ်ပင်းနေလို့လုပ်ငန်းတွေလုပ်တိုင်းလုပ်တိုင်းဘယ်ဝေဒနာကအရင်ဆုံးလာတော့အဒုက္ခမတုခကအရင်ဆုံးလာရတယ်တဲ့နော်ကဲဒီတစ်ခုပေါ်သွားပြီပြီကဲနောက်ဒီတဲ့ငငယ်လေးနားလည်အောင်ထပ်ပြောမယ်မနေ့ဖက်မှာမျက်နှာတက်တယ်မျက်နှာတိတဲ့ကစပြမတိုက်ဘူးလားတိုက်လားစပြတိုက်ပြီးစပြရင်ဆင်အောင်ရေမလောင်းလားလောင်းလားအရေလောင်းရင်လောင်းရင်နဲ့စပြရင်ဆင်တယ်မဆင်ဘူးဆိုတာသိသလားမသိဘူးလားဘေးကဘယ်သူထိုင်ပြောနေလဲကိုယ့်ကိုဘယ်လိုသိလဲမှန်ကြည့်တာတော့မှန်လည်းမကြည့်ဘူးလေဟိုကိုယ့်ကိုပဲအဲ့ဒါစပြလဲပုတ်တယ်ရေလဲလောင်းတယ်လေဆင်ပြီလို့ဘယ်သူပြောတော့အတွေ့အာယုံကပြောတာအဲ့ဒါအဒုက္ခမဒုက္ခအဲနာမှုကျင်မှုမပါဘူးဘောပေါက်လားမသိဘူးအေးအဲ့ဒါကိုပြောနေတာပုနေပုနေနေခရစိတ်ကသိနေတယ်လေဆက်ပုတ်ဖို့လိုသေးတယ်ဆက်ပုတ်ဖို့လိုသေးတယ် तू ကသတင်းပို့နေတာဟုတ်ပြီလားနာလာကျင်တာမပါဘူးအလုံးမပြီးသေးဘူးလို့ပြောနေတာသဘောပေါက်ပြီနော်ခင်ဗျားဆက်ပြမစင်သေးဘူးအလုံးမပြီးသေးဘူးဆက်ပြီးတော့ပို့အဲ့လိုပို့နေတဲ့သတင်းပို့တာကိုဘာနဲ့ပို့ရတော့အေး तू နဲ့ပို့နေတာတဲ့ဆက်ပြရေးဆင်သွားပြီဆိုတော့စိတ်ထဲမှာကြမ်းကြမ်းလေးပေါ်လာတာမဟုတ်ဘူးလားနာမှုကျင်မှုမပါဘူးလေအဲ့တော့စိတ်ကဆင်သွားပြီရေမလောင်းတော့ဘူးဟုတ်ပြီလားကဲပထမဦးဆုံးနေတော့ခင်ဗျားတို့တရားပွဲပြီးတော့ပြန်တော့ဖဏတ်တွေလူမနေရဘူးလားဟုတ်တယ်လက်နဲ့လူတာလားခြေထောက်နဲ့လူတာဆွတ်ကြည့်လိုက်တော့ဘုဒ္ဓဘာအယုံမပါဘူးလားဒါငါဖဏဒါငါဖဏမဟုတ်ဘူးအဒုက္ခမဒုက္ခသဘောပေါက်လားမသိဘူးအေးအဲ့ဒါနဲ့သတင်းပုတ်နေတာခင်ဗျားတို့ဖဏရွေးနေတဲ့အခါကျတော့ဟုတ်ပြီလားဒီအတွေ့အကြုံကခင်ဗျားတို့မှတ်တမ်းထဲမှာမရှိဘူးလားဆွတ်ကြည့်လိုက်တာနဲ့အတွေ့လေးကဒါငါဖဏဟုတ်တယ်ပုတ်ဘူးဆိုပြောင်းတယ်ဟိုဘက်ဆွတ်ဒီဘက်ဆွတ်တယ်ပုတ်ဘူးလားဟုတ်လားကောင်းတာတို့လည်းယူသွားပေါ့အဲ့တော့အဲ့ဒီအတွေ့အကြုံကအရာမကျေဘူးလားကျေလားကျေတယ် तू ကလူတကာမှပါနေတယ်ဟုတ်ပြီလားအဲ့ဒါဖြစ်ရင်တော့ဝေဒနာကအဒုက္ခမဒုက္ခပဲတဲ့ကောင်းပြီတဲ့အခုထိုင်တဲ့နေရာမှာပြောမယ်နေအဲ့ဒီခါကျတော့ခင်ဗျားတို့ရှင်းသွားပြီတဲ့ကလထိုင်ထိုင်တော့မယ်ကြည့်တိုင်းရင်ကလထိုင်ကြမ်းပြင်းနေအခုကျွန်တော်ရဲ့တင်ပါနဲ့မထီဘူးလားထီလားထီမယ်ဆိုရင်ဘာအာယုံပေါ်မှာတော့အ
แกพุทธบาอายุหมดแกทายจิไม่เจียวဒီမှာစပြီးထိုင်လိုက်ပြီဆိုတာနဲ့ကျမ်းမြေနဲ့ထီတော့ဓာတ်ကျော်ကသတင်းမပို့ဘူးလားအဲသတင်းပို့တဲ့အခါဘာအာယုံနဲ့ပို့တော့ထိုင်တဲ့အခါမှာကြည့်စထိုင်နေဆိုတဲ့ကရောက်တာနဲ့ကိုကနေရာလေးကိုအဲ့လိုလှုပ်ပြီးမပြင်အောင်လက်ပြင်ရလားပို့ရှာကိုကိုနေတဲ့အနေထားကိုရွှေ့တဲ့အခါမှာပို့တိုက်လှုပ်ရှားနေတဲ့အခါမှာသတင်းပို့နေတဲ့အတွေ့အာယုံရှိတယ်အဲ့ဒါအဒုက္ခမဒုက္ခပဲကိုကအနေထားကြသွားပြီဆိုတော့ဩစိတ်တိုင်းကြလို့ဆိုတော့ပြင်သေးလားဒုက္ခကိုရောက်သွားပြီအဲ့ဒါဆိုဘာရောက်သွားပြီတော့အေးအဆင်ပြေသွားပြီလေပြင်တယ်ဘယ်ရောက်သွားတော့အဲ့ဒုက္ခရောက်သွားပြီတဏှာကြီးလောက်ကျတော့ဖင်ဘူးလားပို့ဘူးလားမလားဖင်ဘူးလားတော့စိတ်ကမပြင်ခြင်းဘူးလားစိတ်ကပြင်ခြင်းတော့ရုပ်ကိုမခိုင်းဘူးလားခိုင်းလားဓာတ်ကျော်နေနဲ့ခိုင်းတော့လှုပ်လှုပ်ရှားရှားနေမလှုပ်လိုက်ဘူးလားအဲ तू နဲ့သတင်းပုံနေပြီအချိန်နေရတော့ပြန်ငိန်လိုက်တော့ဘာဖြစ်တော့ဒုက္ခနောက်တနားရောက်ဖင်ပူပြန်ရောအဲ့ဒါပြန်လှုပ်လှုပ်ရှားရှားနေလှုပ်လိုက်တော့ဘာတော့အဒုက္ခမဒုက္ခနောက်တကအေးအဲ့ဒီသုံးမျိုးပြတ်လို့ရလားအေးအဲ့ဒါကိုမသိဘဲနဲ့ဝေဒနာဘာလို့ချုပ်ခိုင်းနေတာအဲ့ကာယဝေဒနာချုပ်လို့ရမလားသိရင်တော့ချုပ်သွားပြီပေါ့သဘောပေါက်ပြီနော်အဲ့ဒီသဘာဝတွေကိုသိထားဖို့လိုတယ်ဒီဟာအဲ့ဒါတခုပြင်ခင်ဗျားတို့ညဘက်မှာမအိပ်ဘူးလားအိပ်လားကဲအိတ်တဲ့အခါကျတော့အိယာဘုံကိုဝင်တဲ့အခါကျတော့ဖျားနဲ့မူရနဲ့မိမိခန္ဓာကိုယ်နဲ့မထီဘူးလားထီလားအိယာဘုံကိုကြာတော့ဗတ်တုံးကြီးလို့ချက်ချင်းငြိမ်နေသလားမလှိမ့်ဘူးလားအဲဟိုဘက်လှိမ့်နေဒီဘက်လည်းပြင်းနေတာဒီလိုအိရင်ကောင်းမလားအမေဟိုလိုကိရင်အောင်မလားဆိုတော့ဘာယုံတော့အေး तू နဲ့သတင်းပို့တရားနေစိတ်ကနာမှုကျင်မှုပါလားမပါဘူးပိုချာကိုပြင်းနေတာဟုတ်ပြီလားကိုကြိုက်တဲ့အနေထားလေးကြာတော့ငြိမ်မလဲလိုက်ဘူးလားဘာဖြစ်တော့အဲအဲ့တော့တဏှာကြီးတဏှာကြီးခွဲတော့ကြတော့ကို့ဒီတောင်းနေမယ်အိတ်ပြောသလားမကြဘူးလားကြလားကဘာဆွေအားနဲ့ဖီအားနဲ့အဖိခံတဲ့ဟာမပူလာဘူးလားပူလာတော့သတင်းပို့တဲ့ဓာတ်ကျော်တွေကခင်ဗျားတို့နှိုးလိုက်တယ်အိတ်မုံဆုံသွားနဲ့နာပြီလေအဲ့တော့ဘာပြောင်းသွားလဲအဒုက္ခပြောင်းသွားပြီအဲ့တော့အိတ်မုံဆုံနဲ့မလှိမ့်လိုက်ဘူးလားအဲဟိုဘက်ဒီဘက်လှိမ့်လိုက်တယ်လူတဲ့နေရာမှာပြန်ပြီးတော့ငြိမ်လိုက်တော့ဘာဖြစ်တော့ဒုက္ခအဲနောက်တဏှာကြီးခွဲကြတော့ပူလာပူလာတော့ဘာဖြစ်တော့ဒုက္ခမခံနိုင်ရတော့ဘူးဆိုတော့ဓာတ်ကျော်တဲ့တည်းမှာမလှိမ့်ဘူးလားလှိမ့်လားဟိုလှိမ့်နေလိမ့်ဘာဖြစ်တော့အေးလေဓာတ်ရောသင်မပေးရင်ဘယ်လိုသိပါ့ဟုတ်ပြီလားဒီသဘာဝတွေရှိတာကိုသိပြီးမှတရားအားထုတ်ရင်အစစ်မပြေဘူးလားပြေလားအဲ့တော့ဒီဟာတွေအားလုံးမသိမချင်းမချုပ်ဘူးသဘောပေါက်လားအဲ့ဒါတွေကိုသိမှခင်ဗျားတို့အညာမခံရဘူးတဲ့တို့ဆိုရင်သူများပြောတာဟုတ်တယ်မထင်ဘူးလားထင်လားဝေဒနာချုပ်အောင်လို့မယ်ဝေဒနာချုပ်အောင်လို့မယ်ဆိုတော့အဖြေလည်းမထုတ်တာဘူးကိုကကောဟုတ်ပြီလားသူတို့ကရိတ်တာတော့လာကြာပြီပဲမှန်မှာပေါ့အမဲလာသေးတယ်အဲ့တော့ကိုပိုင်ညာနဲ့အခုစဉ်းစားလို့ရအောင်ရှင်းပြနေပြီကဲအခုဒီဆက်သွယ်ချက်တွေအခုဆက်ပြီးတော့ရှင်းတော့မယ်တဲ့ကြားအောင်နော်အဲ့တော့ဘုရားရှင်ဘုရားဖြစ်ပြီဆိုတဲ့အခါမှာဘုရားမှာကိလေသာရှိလားကိလေသာကုန်သွားလားကိလေသာကုန်သွားပြီကိလေသာကုန်သွားပြီဆိုတော့ဘုရားကနိဗ္ဗာန်ကိုမျက်မှောက်မပြုလားပြုလားပြုတ်တယ်အဲ့တော့ဘုရားလည်းပဲဓာရီမချုပ်ဘူးဟုတ်ပြီလားဒီဒုက္ခသုံးမျိုးချုပ်လို့ရလားဘုရားမှခန္ဓာကိုယ်မရှိဘူးလားရှိတာရှိတယ်အဲ့ဒါကြောင့်မလို့ဘုရားကြောက်မောင်းထင်တဲ့အခါမှာဒေဝတာကြောက်တော့လိုက်ကြတယ်ကြောက်တောင်နဲ့ကြိုက်ပြီးတော့အပိုင်းစာလေးခြေမထိသွားတာသွေးကြေးဥသွားတယ်တော်တော်နာတယ်နာတာမှနာမလျှောက်နိုင်အောင်နာတာနော်တန်ဃာတော်တွေကထမ်းတင်နေဆရာစီဘုရားကြီးခေါ်သွားတာလေကဲအဲ့တော့ခြေမလေးထိလိုက်တော့သတင်းပို့တဲ့ဓာတ်ကျော်ကအလုံးမလုံးဘူးလားဩမော်သတင်းပို့တဲ့ဓာတ်စိတ်ကနာတယ်လို့မသိဘူးလားသိတာဟောဒီဝေဒနာဖြစ်နေတယ်ရုပ်မှရုပ်မှဘာမှဖြစ်နေတာတော့ခြေထောက်မှဒီဝေဒနာဖြစ်နေတယ်ဘုရားကမသိဘူးလားသိတာသိတယ်ခင်ဗျားတို့ကခြေထောက်နာရင်မသိဘူးလားသိတာခင်ဗျားတို့ကနာတယ်နေမယ်စိတ်မချမ်းသာဖြစ်တယ်ဒေါသတွေဟုတ်ပြီလားခင်ဗျားတို့ကအခုအိမ်မှာပြန်သွားမယ်ဟိုကမိဘသားတွေသမီးတွေကရှိတယ်အဲဒါရီသမီးရအိမ်မာကဖြစ်တယ်လို့ပေါ့ဟလားကိုဇဝဲထားဒီဇဝဲထားဆိုတော့ကိုကလည်းပဲဘောဘောနဲ့ပြန်တော့ခလုံးမတိုက်ဘူးလားတိုက်လားတိုက်တော့ချက်ချင်းမနာဘူးလားနာလားနာလဲနာရောချက်ချင်းဒေါသဖြစ်မလားဘူးလားဖြစ်သွားတယ်ตาတွေကိုမဆိုးလားနင်တို့ဖြစ်တယ်လို့ကွာဇဝဲတွေဟိုထားတီထားအဲမဆိုးဘူးလားဆူလားအေးအဲ့လိုဖြစ်တာဖရားရောအဲ့လိုဒုက္ခဝေဒနာဖြစ်ဘူးလားဖြစ်လားဖရားကအဲ့ဒါမဖြစ်ဘူးအဲ့ဒါမဖြစ်ဘူးဥပက္ခာနဲ့နေလိုက်တယ်ဟောအကြောင်းဝေဒနာကိုပြင်လို့ရတယ်သဘောပေါက်ပြီနော်အေးအဲ့တော့ဘုရားကဘာနဲ့နေလိုက်တာရော
เอ้อจองม้องที่ได้เฉยมาพญาใส่ไม่ซ้อบุหอบมีล่ะใส่ซ้อยังบาผิดออกมาอ๋อโดมนัสสาสุยกุตุละอกุตุละฮะพะยะอกุตุผิดเลยสุรมั่นอูมะล่ะมะมั่นหูตบอบบี้เนาะอจองเวทนาโกพะยะเปลี่ยนไล่บี้ดาบิเมดาร่อเปลี่ยนโลไม่อยากบุเดขันธาชื่อนี่โลตบอบบี้ล่ะเอ้อจองมุโล6รอบนานาเลยเปนานาโกตี้เดดาบิเมอุเบกขาเวทนาเนี่ยนี่เดอุเบกขาสุดาตีไหนแน่สึกโกบอกล่ะเบ่ไม่ไล่บุโธดะเบ่เลยไม่ไล่บุฉิดะเป็นเลยไม่ไล่ผู้มุ้งเนี่ยเป็นเลยไม่ไล่ผู้หุบพี่ล่ะดีเวรก็ใส่ไม่ซู้ผู้พะย่ะล่ะโดดาဖြင့်ดีเวรก็ใส่ซู้มาฉิดะဆိုရင်ရောอีโมชั่นขอเลยอีโมชั่นไม่ဖြစ်ဘူးอุปัคขาเนี่ยตัวหนีไล่တယ်ဘာကြောင့်หนีล่ะเด้ကြည့်อ่ะจောင်ม้อง6รอบကိုထိတာเนี่ยဒီမင်းเนี่ยพะย่ะရှင်စိတ်ကမတည်ဘူးล่ะတည်ล่ะငါကတည်တာล่ะစိတ်ကတည်တာล่ะစိတ်ကတည်တယ်ဆိုရင်တည်တဲ့အလုပ်ကိုလောက်တာဘယ်သူတော့พะย่ะအဲ့ဒါတည်တယ်ဟုတ်ပြီล่ะအဲ့တော့ခံစားတာဘယ်သူတော့ဝိညာဏကဒုက္ခလို့မခံစားဘူးလားခံစားလားခံစားတယ်အဲ့ဒီတော့မှဘုရားရဲ့တင်ညာထဲမှာပညာတွေနဲ့ရှိတယ်ဘာပညာတော့အခုထိတာငါခြေထောက်လားခြေထောက်ကိုထိတာလားခြေထောက်ကငါလားယုတ်လားဩယုတ်ကိုထိလို့နာလားငါနာတာလားယုတ်နာတာလားယုတ်နာတာကိုသိတာငါလားဝိညာဏလားဘုရားမသိဘူးလားသိတာဝိညာဏကသိလို့နာတယ်လို့ခံစားတာငါလားဝိညာဏလားဝိဒနာကဲညီအောင်ချုပ်လိုက်ပါအခုနာနေတာငါလားယုတ်လားနာတာကိုသိနေတာငါလားစိတ်လားအဲ့ဒါလို့ဘုရားကပညာနဲ့လေ့ကျင့်အတွင်းစိတ်မှာဥပ္ပခာဖြစ်သွားပြီတဲ့အဲ့ဒါလို့နေတဲ့အခါမှာယုတ်နံပဲ꿰တယ်ဟုတ်ပြီလားငါပါသေးလားယုတ်နံ꿰တဲ့အသည့်ကိုဝိပဿနာပညာလို့ခေါ်သည်အဲ့ဒီပညာမပါဘဲနဲ့တရားထိုင်လို့လုံးဝမရဘူးအဲ့ဒါလုံးဝမှတ်ထားရည်သဘောပေါက်ပြီနော်အဲ့ဒီပညာရအောင်အရင်သိပြီးမှထိုင်လို့ရတယ်တရားထိုင်တာငါနဲ့ထိုင်ရမှာမဟုတ်ဘူးယုံနံသိပြီးမှထိုင်ရမှာအခုဘုရားကအဲ့ဒီအသိနဲ့နေတဲ့ကြောင့်ဘာဝေဒနာနဲ့နေတာတော့စိတ်မဆိုးဘူးအဲ့တော့ခင်ဗျားတို့အိမ်သွားရင်ခလုတ်ကြိုက်တော့ဒေါသထွက်တာပေါ့ငါချီတာဟုတ်ဘူးလားဟုတ်လားဟမ်ငါနဲ့အပိုင်တွက်ထားတယ်အဲ့ဒါတည်းကမရဖန်မှာသိချတဲ့မှာငါနဲ့ငါပိုင်းဆိုတာနှစ်ဖက်သင်္ကန်းစာမှာအသေးစိတ်လာမှာအခုအဲ့ဒါမလာသေးဘူးအခုကဝေဒနာအကြောင်းပဲအခုအကျဉ်းပြောနေတာသဘောပေါက်ပြီနော်ကဲဖခင်ကအဲ့ဒါလို့နေလိုက်တာတဲ့ကဲနောက်တစ်ခုပြရားပြောမယ်လေဒါကအကြောင်းဝေဒနာကိုပြင်လို့ရတယ်အကျိုးဝေဒနာကိုတော့ပြင်လို့မရဘူးတဲ့ဖခင်ကပရိနိဗ္ဗာန်ပြုခံပြီးမှဆွန့်ဖုံးပေးတဲ့အခါကျတော့ဘာလို့ဝက်ပြူသားဖခင်လို့ဆံမဖားတယ်ဝင်းနေမသွားဘူးလားသွားလားအဲဝင်းသွားရင်ဝင်းရောကဖြစ်နေတယ်အဲ့ချိန်မှာနော်ဝိညာဉ်ကဖြစ်နေတော့ dehydration လို့ခေါ်တယ်ဓာတ်စားရေတွေအများကြီးဆုံးရှုံးတယ်ရေဓာတ်ဆုံးရှုံးတယ်ဝင်သွားရင်အဲ့လိုသွားလို့ရှိရင်ခွက်သားတို့အယိုးတို့ကအားသိမ့်မရှိကြတော့ဘောပေါက်ပြီနော်အဲ့ဒီကကြတော့ဘုရားရှင်ကုတ်တိန်နာယုံကိုသွားမှာ6မိုင်လောက်ပဲဝေးတယ်ဘယ်တော့မှဝေးတာမဟုတ်ဘူးနော်သွားမယ်ခင်ဗျာကျွန်တော်တို့စုလျားနေတွေ့မယ်ဆိုရင်ကျွန်တော်တို့6မိုင်9မိုင်အဲ့လောက်ပဲဝေးတာလေကျွန်တော်တို့လမ်းလျှောက်ရင်2နာရီနဲ့မရဘူးလားရလားရတယ်ဘုရားကအဲ့ဒီအချိန်မှာဝင်သွားနေတဲ့အတွက်ကြောင့်လန်ကကြီးမှာ25ချိန်နားတယ်။ဟော။ဘာဖះအဲ့ဒီကိုသွားတာပါမော်တော်ကားနဲ့သွားရတာလားခြေတော့နဲ့သွားရတာ။ခြေတော့နဲ့သွားတာမော်တော်ကားမှမရှိပြဟုတ်ပြီလား။ခင်ဗျားတို့လည်းတတ္တရာခင်းပြီးထလာမဟုတ်ဘူးလေ။ဟုတ်ပြီလား။ကဲအဲ့တော့ခြေတော့နဲ့ရှောက်တော့တော်တော်လေးရှောက်ပြီးတဲ့အခါကျတော့မညောင်းဘူးလားညောင်းလား။ညောင်းတယ်ညောင်းတော့အာနန္ဒာကိုပြောတယ်အာနန္ဒာကဖះပြောဦးကြီး။ငါဖះညောင်းတယ်။သင်္ကန်းသုံးယောက်ခေါက်နားမယ်။မပြောဘူးလားပြောလား။ပြောတော့အနန္ဒာသင်္ကန်းသုံးခုထောက်လိုက်ဟုတ်ပြီလားဖះပြောတဲ့အတိတ်ပဲကိုသိချာနားထောင်အနန္ဒာကတယောက်နဲ့တယောက်လူလူချင်းစကားပြောတော့လူတွေနားလည်အောင်ငါဖះလို့သုံးရတယ်ဘလို့သုံးတာတော့ငါဖះညောင်းနေဒါမှအနန္ဒာနားမလုံတဲ့နားလေတာတကယ်တော့ငါဖះညောင်းတာလားခြေတော့ကကျွတ်သားတွေညောင်းနေတာလားအဲ့ဒီအသိသိတယ်အပြောပြောတော့ငါဖះလို့ပြောချလိုက်တယ်ဘောပေါက်လားမသိဘူးအဲ့လိုသိတာကိုဝိပဿနာပညာလို့ခေါ်ပါသည်ဟောပါပြီနော်ဝိပဿနာသွားမယ်ဆိုတာအဲ့ဒီအသိဉာဏ်မပါဘဲနဲ့ရကိုမရဘူးဘုရားကစကားပြောနေတာစကားပြောတော့လူတွေနားလည်အောင်ပညာနဲ့ပဲပြောပါတဲ့မပြောဘူးလားပြောခိုင်းတာသူကိုယ်တိုင်နဲ့ဒီတိုင်းသုံးရတယ်သူနားလည်အောင်လို့ငါဘုရားညောင်းတဲ့အာရဏမင်းသင်္ကန်းသုံးယောက်ခါတကယ်တော့ငါဆိုတော့ဘုရားနားမှာလားခြေတော့ကျွတ်သားတဲ့ကိုအတားပေးမှာလား
เอ้ตูไม่ค้านไหนนะไม่ค้านไหนมุซล่ะไอ้ดิฎัจโญฎิก็ตะเถนโหดาบ่บ่ฮู้ล่ะฮู้ล่ะยาวแน่นาเลยสรว่าฎัจโญมาป่าเว้นะตะเถนโพโลลงอ่ะไม่อยากบุยุคดิอลุลุเนี่ยนะพญาตีดิเอ้อล่ะเจ้าว่างาพญาน้ำเลยสรตูก็ขอดิขณะตะชุบน้ำเลยรีแลกซ์ยาตัวတော့อ๋อจั่วตาฤาอนาไปไล่တော့เปลี่ยนပြီးတော့อ้าไม่ชุบได้ชิดานอกดิจิงชอบเด้ညောင်းလာပြီဆိုတော့အန္တနာသင်္ကန်းခေါအောင်ဟောကျိန်ဖန်များစွာနာနာပြီးသွားနေရတယ်ရုပ်ခန္ဓာကိုချိုးကြံပြီးမသွားဘူးလားသွားလားဉာဏ်ပညာနဲ့သွားနေတာတကယ်နေရာတနေရာရောက်တော့ချောင်းတစ်ချောင်းကရေတွေရှိနေတယ်ဒီခိုင်တွေးချင်းဖြစ်လို့ချင်းခင်ဗျားတို့ကိုဆရာဝန်ကအရင်ဆုံးပါပြောတော့ဓာစားရေဖြစ်ဖြစ်ရေဖြစ်ဖြစ်တွင်တွင်ကလေးပေါ်မှာတိုက်ခိုင်းဘူးလားတိုက်ခိုင်းလားဘုရားကရေတောက်ဖို့လိုနေပြီသူသိနေပြီဆက်ပြီးလမ်းလျှောက်လို့ဒီကြွက်သားတွေမရတော့ဘူးအဲ့ဒါကိုအာနန္ဒာကိုပြောပြီအာနန္ဒာမင်းသင်္ကန်း၃ခေါက်ခမငံဖျားနားမယ်အဲ့ဒီချောင်းထဲကရေတွေမင်းသွားခတ်ပြောတော့အာနန္ဒာကဖျားပြောတာအဲ့ဒါသိတဲ့ဘောမပေါက်ဘူးတော့အရှင်ဖျားတဲ့အဲ့ဒီချောင်းကတိမ်နေတိမ်နေတဲ့စောစောတုန်းကလှဲစီငါးကဖြတ်သွားပြီတဲ့အဲ့ဒါကြောင့်မို့ရေတွေနောက်နေတယ်တဲ့ဒါကြောင့်သူကလည်းနောက်လို့ဒါတာရှင်ဖျားခဏလောက်ဒီခံပါမတော့ပါနဲ့တဲ့ဒီကနေဆက်လျှောက်ရင်ဘာမှမဝေဘူးတဲ့အလွန်ကြီးတဲ့မြစ်ကြီးကိုရောက်ပါတဲ့အဲ့ဒီမှာမြစ်ကလည်းကျေတယ်ရေကလည်းအေးတယ်ကြီးတယ်တိရိပ်ဝိုင်းအေးလည်းအပဏံကောင်းတယ်တဲ့အဲ့ဒီမှာအရှင်ဘုရားတောက်လို့တော့တောက်ချိုးလို့တော့ချိုးပါအခုတော့မတောက်ပါနဲ့ခဏတိခံပါလို့သူကလည်းပဲအကျိုးအကြောင်းပြပြီးလျှောက်ပါတယ်ဘုရားက reject လုပ်လိုက်တယ်အာနန္ဒာမရဘူးမင်းသွားခါဟုတ်ပြီလားသုံးချိန်တိတိသူကလည်းတားတယ်ဘုရားကလုံးဝလက်မခံဘူးအဲ့ဒါနဲ့သူသွားခါတာခါလာတော့မှရေကြီးလာတာပါပဲတဲ့အဲ့ဒါကိုတဝဖုံးပေးရတယ်ဘုရားကအဲ့တော့မှကြွက်သားတွေဘာရတော့ရေဓာတ်ပြန်ရလာတာကတော့ရေဓာတ်ဆိုတာတရားမှတ်တာတော့ခင်ဗျားတို့လမ်းမှာဗိုက်တွေဗိုက်တွေစားတယ်ဆိုလို့ချင်းလောလောဆယ်အဖတ်မရသေးဘူးဆိုအရေကိုတောက်အရေကအစာအိမ်နံရံတွေကမြေမြန်ဆန်ဆုပ်လို့ရတယ်သဘောပေါက်လားမသိဘူးအဖတ်စားရင်တော့သူကချက်ရအောင်ကြီးဟုတ်ပြီလားချက်ပြီးမှဒီပို့ရသေးတယ်ဟုတ်ပြီလားရေဓာတ်ဆိုတာကအားရှိတဲ့ဟာလေးကိုတောက်လိုက်ရင်ကလစီတွေချက်ချင်းရောက်သွားတယ်ဟုတ်ပြီလားဘုရားကအဲ့ဒါမသိဘူးလားသိလားသိတယ်အဲ့ဒါကြောင့်မလို့သူပေးတဲ့ရေကိုတဝတောက်လိုက်တော့သွေးကြိုးတရားနဲ့ပို့လိုက်တော့ကလစီတွေမှာအာရေထက်ရတော့အားပြစ်မသွားဘူးလားအဲ့တော့ဆက်ပြီးလမ်းလျှောက်လို့ရတာအဲ့ရေမတော့ရင်လျှောက်လို့မရတော့ဘူးအဲ့ဒီအတွက်တောင်းနေတာကဲအဲ့ဘုရားကတောင်းနေတာကကြည့်အောင်ခင်ဗျားတို့မှဘုရားကငါနဲ့တောင်းတာပေါ့ငါနဲ့တောင်းရင်ဒိဋ္ဌိနဲ့တောင်းတာဘာနဲ့တောင်းတာနော်ဟုတ်ပြီလားနောက်တခါတဏ္ဍာနဲ့တောင်းတာမဟုတ်ဘူးတဏ္ဍာလောဘမပါဘူးပညာနဲ့တောင်းနေတာဘာနဲ့တောင်းတာနော်ပညာနဲ့တောင်းနေတာဒါငါခန္ဓာလားယုတ်ခန္ဓာလားယုတ်ခန္ဓာအတွက်ဘာလို့နေတော့ရေလို့နေတယ်တဏ္ဍာနဲ့တောင်းမှလားပညာနဲ့တောင်းမှလားပညာနဲ့တောင်းမှမလိုအပ်တာလားလိုအပ်တာလားလို့ရတယ်အဲ့ဒီအသိနဲ့ရေတောင်းတာတောင်းပေါက်တောင်းနေအရသာပဲနားလဲမလို့ဟုတ်ပြီလားငါဘုရားတောက်ဝယ်ပဲတင်နေတာပေါ့ဟုတ်ပြီလားအေးအဲ့လိုပြောတိုင်းပြောတိုင်းဘုရားရဲ့အသိဉာဏ်နဲ့မှပညာဆိုတာဟာဝိပဿနာပညာကိုဆိုလိုပါတယ်ခင်ဗျားတို့အခုသိမ်းပေါင်းမြောက်များစွာကုန်တဲ့ပြည့်စီကိုပြောတာမဟုတ်ပါဘူးအပြည့်စီကအပင်စကားမတားနိုင်ပါဒီပညာကတားမှာဟောပါပြီနော်ယုံနံကွဲတဲ့အသိကိုပညာလို့ခေါ်ရတယ်เนาะဒီဟာကြီးอ่ะအဲ့ဒါနဲ့ဘုရားကအဲ့ဒီအတိလေးနဲ့ရေကိုဖုံးပေးတာဖုံးပေးပြီးတော့မှဆက်ပြီးတော့လျှောက်ရတယ်တဲ့ဟုတ်ပြီလားအဲ့တော့ဘုရားဘုရားဖြစ်တော်ညာလည်းပဲသဘာဝခန္ဓာမရှိဘူးလားရှိလားရုပ်ခန္ဓာရှိနေတဲ့အတွက်ရုပ်ခန္ဓာခုနကပြောတဲ့ဝိပရိနာမဒုက္ခဘုရားမှရှိတယ်ကလတိနဲ့မပြတ်ဘူးလားပြတ်လားပြတ်နေတယ်အဲ့ဒါမချုပ်ဘူးဘောပါပြီနော်အဲ့ဒါကြောင့်နေခြင်းဆုံးမခံဘူးလားခံလားဆုံးခံရတယ်အဲ့ဒီကလစီတွေကိုပြန်ဖြည့်ဖို့ဆုံးဖုံးပေးတယ်အမြဲတမ်းပိဒနာဒုက္ခဘုရားမှာဆက်မရှိတာရှိတာခလုတ်တက်ရဲ့နာရီအာမအဲ့ဒါတွေတခုမှမချုပ်ဘူးဘောပေါက်လားကျွန်တော်ကပြောတဲ့ဒုက္ခတွေအလုံးတရားထိုင်လို့ချုပ်မှာမဟုတ်ဘူးတရားထိုင်ရင်ဒုက္ခကိုသိအောင်လုပ်ပါလို့ညွန်ကြားထားတာအဲ့ဒါတွေကိုခွဲခွဲပြပြသင်ဖို့လိုနေတယ်တဲ့ဟုတ်ပြီလားအဲ့တော့ကိုဘုရားမှာပိဒနာဒုက္ခမရှိဘူးလားရှိတာပိလကဒုက္ခရှိတော့ကြောင်ပေါင်းထိတာနာတာပေါ့ဟုတ်ပြီလားခလုတ်တိုက်တယ်လို့ပဲခဲတဲ့ထိတာပဲအဲ့ဒါပိလနာဒုက္ခလေဟောကလစီတွေစက္ကန့်တိုင်း၅ခါပြက်တာမရှိလားရှိလား
si ere jaw song phong pa ya de le ai ai dukkha yi ta khu ma ma chauk phu chauk da ba chauk da lo ki le ta chauk twa da no naw pai a the thai pyo twa me de no aku chano lo wa tu a pai ne ne tu da de win twa au pyo ni da aku di khanda yi ma kai ti ya au di dat jo ri ga ni pi lo tadin ma po yin pilana dukkha so da ma si da si da tu wa ta kwe yi dukkha lo chano na me pe da de ba dukkha lo ta kwe yi dukkha အမျိုးသမီးတူဦးဟာတားမှောက်သွားတယ်။လေပင်ရိုးဟာ9ရိုးရှိတယ်။နံပါတ်3အရိုးလား4လားမသိဘူး။သူကကျိုးပြီးတော့ခါးကိုပို့တဲ့နတ်ကျောကိုဖြတ်ပလိုက်တယ်။ဖြတ်ပလိုက်တဲ့ကအောက်ပိုင်းကသတင်းလည်းမပို့ဘူး။ခိုင်းလည်းမခိုင်းတော့ဘူး။ဒါဆိုအောက်ပိုင်းမသိဘူးလားသိလား။သိသွားတော့ပလက်တွေနေရတယ်ဆရာဝန်မကြီးပဲ။ဟုတ်ပြီလား။ဝိုင်းပြီးတော့ထူပေးလို့ရတယ်။အပေါ်လက်တွေအကုန်လှုပ်လို့ရတယ်။အောက်ပိုင်းခြေထောက်နှစ်ခုသာလုံးဝလှုပ်လို့မရဘူး။ဟုတ်ပြီဒါအဲ့ဒါကြောင့်မလို့သမင်းစားရင်လည်းတူပေးတယ်သူ့လက်ကလေးနဲ့လူတလောက်စားလို့ရတယ်မစားနိုင်ရင်သူများခွန်ပြီးအဲ့ဒါလို့တော့ရနေတယ်ဟုတ်ပြီလားအဲ့ဒီတင်မားတို့ခြေတော်ကိုအနဲ့ထိုးလည်းမနာဘူးမိနဲ့တို့လည်းမနာဘူးတရားရပြီလားခင်ဗျားတို့ပဲပြောနေတာပဲဒုက္ခကြော်ကျင်တယ်ဆိုဘာဒုက္ခမှမဖြစ်ဘူးလေဟုတ်ပြီလားအယောဂတဲ့ဘာဒုက္ခမှဖြစ်စားဘာဖြစ်တာလို့โยคะเนี่ยตะเร็งหมดแต่ฎัจจ์นี่อลุไม่หลุดတော့ค้านเนี่ยฎัจจ์เนี่ยอลุไม่หลุดတော့ฉิดเอาหลุดเลยไม่อยากแกไอ้นี่มาจิรู้สึกกากวยเยสนิดเป็ดล่ะไม่เป็ดพูล่ะเป็ดทวายพี่เตชาจิเนาะตะเนมาจ้อนี่มาอนาขึ้นมาสู้รู้หลั่นไล่ได้คามาอนาတော့ไม่ผิดพูติมาฉันนั้นมาจ้วกไก่ท้าดาอปอกจี้ผิดนี่เลยเปียเอ้กากวยเยสนิดผิดတော့จ้วกไก่โนนามันตีล่ะไอ้ไอ้นั้นมันเพียงทุกข์ฉุฉันล่ะအဲ့တော့ထိုင်ရင်ညောင်းမယ်ဆိုတာသဘာဝသောပေါက်လားနားမယ်ဆိုတာသဘာဝအဲ့ဒါကိုနားမယ်လို့ပေးပေပြီးထိုင်ခိုင်းရင်တော့မဟုတ်တာလေးရှောက်လုံးတယ်သဘာပေါက်လားအဲ့တော့ကာကွယ်ရေးစနစ်ပြတ်သွားရင်ရသေးလားမရတော့ဘူးအဲ့တော့နာမှုကျင်မှုဟာသဘာဝအရာရှိကိုရုပ်ခန္ဓာရှင်ရဲ့အတွက်အရေးကိုကြီးတယ်သူကလိုအပ်ချင်အဲ့ဒါတွေကိုသင်မပေးရင်ဒုက္ခအမျိုးအစားရဲ့သဘောကိုသိကိုမသိဘူးတဲ့ရမ်းပြီးတော့အကုန်လုံးလုံးနေတာเนาะအဲ့ဒီသဘောလေးတွေကိုနားလည်ရင်ကဲကျွန်တော်တို့ကတရားထိုင်တဲ့အခါမှာပီလနာဒုက္ခကချုပ်ဖို့လိုသေးလားမလိုတော့ဘူးတဲ့သဘောပေါက်ပြီเนาะသူ့ဟာသူဖြစ်မှာအဲ့ဒီညာလေးကိုနည်းနည်းလေးဒီနေ့ပြောပြမယ်နည်းနည်းလေးအာယုံယူလို့ရအောင်ခင်ဗျားတို့စထိုင်တဲ့အခါမှာညောင်းတာညာတာဘယ်ဘက်တင်မပေါ့เนาะဥမာလေးနားနေရာနဲ့ပြောလိုက်ကြစို့ညာဘက်တင်မလေးနားပြီဆိုတာကိုတရားအားထုတ်နေတဲ့ယောဂီစိတ်ကမသိဘူးလားသိလားသိတယ်ဟုတ်ပြီလားအဲ့ညာတို့ကြည့်တော့စောစောတုန်းကခင်ဗျားတို့လေ့ကျင့်မှုတယ်လေထွက်နေဝင်လေမှတ်တဲ့အခါမှာဝင်လေထွက်လေကခြေထောက်မှာသွားလာလားနှာခေါင်းမှာသွားလာလားလို့ဆိုနှာခေါင်းမှာသွားတော့စိတ်ကခြေထောက်မှာနေတာလားနှာခေါင်းမှာနေတာလားဒါအကြမ်းမြင့်သိနေပြီလားနှာခေါင်းမှာမနေရင်ဝင်လေထွက်လေကိုသိမလားမသိဘူးနှာခေါင်းမှာနေတယ်တင်မနာပြီဆိုတော့မသိဘူးလားသိလားဘယ်သူကသွားသိတာငါကသွားသိတာလားစိတ်ကသွားသိတာလားစိတ်ကသွားသိတယ်ဆိုနှာခေါင်းမှာနေတာလားနားတဲ့နေရာရောက်သွားတာလားအဲ့ဒါလို့သိထားရမယ်သဘောပေါက်လားမသိဘူးဒီမှာပတာရာယုတ်ရှိတယ်နားတဲ့နေရာနားတာကိုသိလိုက်ပြီဆိုတော့ကစိတ်ဒီဘယ်နေရာရောက်သွားတော့နားတဲ့နေရာကိုရောက်သွားတာဟုတ်ပြီသိကြတယ်နော်ဒါဆိုရင်နားတာကိုသိတာဒီငါလားစိတ်လားဟောအဖြေတစ်ခုထွက်သွားနားတဲ့နေရာလေးကိုပြန်သတိထားလိုက်တော့ငါလားယုတ်လားဘာကွဲသွားလဲအဲ့ဒါလို့ကွဲသွားရင်ဟောတာဖြစ်သွားပြီဥပက္ခဝေဒနာသောပေါက်လားမသိဘူးအဲ့ဒါပြင်လို့ရတယ်ဒါကြောင့်မလို့ဝိပဿနာပညာကိုသင်နေရတာအလကားသင်နေတာတခုမှမဟုတ်ဘူးဒါကိုပြင်လို့တော့မရဘူးသောပေါက်လားမသိဘူးအဲ့ဒါကိုနားလည်ဖို့လိုတယ်ပညာနဲ့ပြင်လိုက်တာသူကအခုနားတာကငါလားယုတ်လားယုတ်နားတာကိုသိနေတာငါအလုပ်လားနားလုပ်လားဘာကွဲသွားတော့အဲ့ဒါကြောင့်မလို့နာတာကိုရှုပါဆိုတာအဲ့ဒါလို့ရှုခိုင်းတာနာတာကိုနားနေနားနေလို့မှတ်ခိုင်းတာမဟုတ်ဘူးနာတာကိုနားနေလို့မှတ်တော့ဘယ်သူနားနေလို့ငါနာသိဖို့တာကြတော့ဟမ်ဝိပဿနာဆိုတဲ့ခေါင်းစဉ်ကယုံနဲ့နာမည်ရှိတယ်လို့ပြောတာသောပေါက်လားမသိဘူးအဲ့ဒါကိုလည်းမသိဘူးတော့မသိဘူးကျွန်တော်လည်းနေမှာဝိပဿနာသင်တန်းဖို့ဖုံးနေတကွာကွာလာတော့တာပဲဖုံးပိန်သင်ပါလားတဲ့ဟာထွက်နေဝင်နေတင်ပါလားကဲဝိပဿနာခေါင်းစဉ်ကိုသိကုန်မသိဘူးအဲဝိပဿနာဖောင်းမိန်မဟုတ်ဘူးထွက်နေမဟုတ်ဘူး
วิปัสสนาဆိုတာအထူးသိတာအထူးသိတယ်ဆိုတာယုံနံခွဲတဲ့အသိကိုဝိပัสสนาလို့အဲအဲ့ဒီခေါင်းစဉ်ကိုဒီယနေ့ဒီတရားသာအားထုတ်နေတရားမှာအမေဒီကိုဝိပัสสนาပြောတာနဲ့ထွက်လေဝင်လေမှားမှာတော့ဟာလာပြီအဲ့ဒါကြောင့်မလို့ကျွန်တော်အပင်မခံတင်တာပါလို့ဟုတ်ပြီလားကိုလည်းအဲ့ဒါလို့မသိတဲ့ဘဝကလာလို့ပိဋကကြည့်တဲ့ကြီးကသိတယ်ငါလို့မသိတဲ့လူတွေကြီးပဲလို့ဟုတ်လားဟုတ်လားအေးအဲ့တော့သိအောင်ပြန်သင်ပေးဖို့မလို့လားလို့လားလူတွေအဲ့ဒါသိမှခင်ဗျားတို့လည်းအကျိုးရှိမယ်ကျွန်တော်လည်းကုသိုလ်ရတယ်ဟုတ်ပြီလားကုသိုလ်ရတယ်ဆိုတာကျွန်တော်တရားထုတ်တဲ့အခါမှာအထောက်ပံ့ဖြစ်တယ်အမအေးအဲ့ဒီအတွက်လာသင်ပေးနေတာဟုတ်ပြီလားကဲအဲ့တော့ထားလိုက်တော့အခုကျွဲသွားပြီတဲ့နော်အဲ့ခုနပိဏနာဒုက္ခကိုရှုနီးမှတ်တာတော့နာပြီဆိုတာနဲ့စိတ်ကသိတော့မှာပဲအဲ့ဒီမှာဝိပဿနာပညာကိုအသုံးချလိုက်ရတယ်အခုနာနေတာငါလားယုတ်လားဆိုတာညံကပေါ်သွားတယ်ပေါ်သွားတာနဲ့ပဲအဲ့ဒီနာမှုရဲ့တန်းရှင်းကိုစိတ်ကမသိဘူးလားသိတာခန္ဓာနဲ့မခန္ဓာဘူးလားသူများမေးမှလားမေးစရာမလိုဘူးဘာကိုသိတယ်အဲ့ဒါလေးနာယုံနဲ့ထွက်နေဝင်နေနေတော့မှစိတ်ကနေနိုင်တယ်ဆိုရင်မပြင်းမထားရတယ်ပိဇာမတ်တာတော့စိတ်ကအဓိကကဒီနေရာမှာတည်ငြိမ်ချင်ချင်လေးနဲ့နံပါတ်1ကလိုချင်တာတိတ်နာလိုက်ဒီမှာမနေနိုင်တော့ဘူးအဲ့ဒီကောင်ဟုတ်ပြီလားအဲ့တော့မှချက်ချင်းခုနကပြောတဲ့အတိလေးနဲ့ပြင်လိုက်ချမ်းပါဟုတ်ပြီလားဒီမှာသိရနဲ့ပြင်လို့ရတယ်နောက်ပိုင်းကျလို့ရှိရင်နာတယ်ဆိုတာရုပ်ဆိုတာသဘောပေါက်လာပြီနာတာကိုသိတာနဲ့စိတ်ဆိုတာနားနဲ့သွားပြီအဲ့ဒီကကြရင်ထွက်နေဝင်လေအမှတ်မပြတ်ဘဲနဲ့နာတဲ့နေရာလေးကိုအသာလေးရွှေ့ပေးလိုက်တော့သဘောပေါက်လားဘယ်တော့မှအပေမကြပါဘူးခင်ဗျားတို့ကအပေကြမှကြောက်နေသားမသိဘူးရွှေ့လိုက်လို့ရှိလို့ချင်းတမာတိပြတ်မယ်ဆိုရင်ဘယ်သူကပြောလဲမသိဘူးအဲမရွှေ့ပဲထားတော့စိတ်မစင်းရဘူးလားစင်းရလားအဲ့တော့တမာတိရတာလားမရဘူးလားဘယ်တော့ရအကုသိုလ်တော်ဖြစ်နေတယ်ဒါဆိုရင်ခင်ဗျားတို့ဝိပဿနာကြီးကစိတ်ချမ်းသာစရာကောင်းတော့လုံခံတာစိတ်ချင်းစိတ်ချင်းရဲ့စရာကြီးလားအဲအဲ့ဒါဆိုလုံးဝမှားတယ်မဟုတ်ဘူးလားဝိပဿနာအရတာစိတ်ချင်းရဲ့ဝင်လားစိတ်ချမ်းသာဘူးလားအစိချမ်းသာဖို့လေအဲ့ဒါကြောင့်မို့နာလို့ရှိရင်ပြင်ရမယ်ပြင်ပြီးမရှိဘူးလားရှိတာအဲ့ဒီနီးနဲ့ပြင်ရရင်ရုံနံကွဲတဲ့အတိမရဘဲနဲ့မပြင်ကြဘူးသဘောပေါက်လားအဲ့ဒါကြောင့်မို့ဓာတ်ကြောတွေအကြောင်းကိုသဘာဝကိုသင်နေရတာအဲ့လိုသင်တော့မှဒီနာတာသဘာဝလို့သိသွားတယ်ငါနဲ့ဘာမှမဆိုင်ဘူးသဘောပေါက်ပြီနော်အဲ့ဒါကြောင့်သိတော့သဘာဝညာနဲ့ပဲအမှန်နှလုံးသွင်းပြီးတော့ရွှေ့ပြီးတော့နေလိုက်လို့ရှိရင်မရဘူးလားရလားကဲရတဲ့အခါကျတော့ဒီရုပ်ဆိုတာဟာတိတော့ခန္ဓာရင်ရှိလာတယ်တရားမှတ်တာရုပ်ရဲ့တဘာဝမှာတရားမှတ်တာတော့လေးကျင့်မှများလာရင်ခန္ဓာရင်ရှိတယ်ခန္ဓာလေးသမားတွေကြောက်ပြားတွေကိုလက်နဲ့ခွဲလို့မရဘူးလားရလားရပါတယ်ဒီလမ်းကရုပ်ရှင်ရိုက်တဲ့လမ်းကြီးမဟုတ်လားဟုတ်လားအဲ့ဒီလူကြမ်းတွေထိုးဖို့ခုတ်ဖို့ကိုချက်ချင်းခုတ်ကြတာလေးကျင့်ရတာတရားမေးကြည့်ဟုတ်ပြီလားအတော်ကိုလေးကျင့်ရတယ်လေးကျင့်မှကျွမ်းကျင်မှအလုတ်ကလုံးလုံးရတာဥပမာခန္ဓာလေးလုံငန်းကိုတရားပြောမယ်ဒီလက်တွေကသဘာဝအားဖြင့်နာကုန်တာတဲ့ဟုတ်ပြီလားကိုကသူများတဲ့ထူးပြီးတော့ကြော်ကြားခြင်းလက်ချင်ပေါ့မာတဲ့ဟာလေးစရရတာလေအဲ့ဒီကောင်အဲ့အဲ့ဒီလောက်လေးမာတာလေးကိုခန္ဓာရင်ရှိသဖြင့်ဒီတဲ့တွန်းမာတာစရရတယ်ဟုတ်ပြီလားအဲ့ဒါရရင်ဒီတဲ့တွန်းမာတာလက်ချင်လက်ချင်နဲ့အတမာတက်ပြီးတော့သူကမနာတော့ဘူးဖြစ်လာတော့အဲ့တော့သူအစိမ့်တစ်ခုစီရိုက်နိုင်တာတဲ့ဟုတ်လားမဒီမှာအုတ်ကြားလေးတွေသူခွဲပြမယ်ဆိုရင်ဘယ်ရောက်လာရလားအဲ့တော့ခင်ဗျားတို့ကမအံ့အောင်ဘူးလားအမလေးတော်လိုက်တာဟုတ်ပြီလားအဲ့ဒါလေ့ကျင့်ထားရင်ရတယ်ရုပ်ခန္ဓာဆိုတာဒုက္ခချုပ်သွားပြီလားသင်္ခါစဉ်းစားတော့အဒုက္ခချုပ်သွားတာလားမဟုတ်ဘူးဟုတ်ပြီလားကဲဒီလိုပဲထိုင်နေဟာအဲ့ဒါနဲ့အတူတူပဲနာရာကိုမပြင်းနဲ့ခင်ဗျားစားထိုင်ကြည့်ပေးထိုင်အောင့်ထိုင်အဲ့ဒီကောင်ခန္ဓာရင်ရှိသွားလိမ့်မယ်ဟုတ်ပြီလားအဲ့ဟာကိုသဘောမပေါက်တော့ခန္ဓာရင်ရှိတဲ့ရှိတော့သူကကျင်ညာလိုက်တယ်ဒုက္ခကြော်သွားပြီလားဘာတလုံးမှနားမလည်ပဲတဲ့ကဲအဲ့ဒါကိုဆရာတော်တစ်ပါးရေးရတဲ့စာအုပ်ပဲကျွန်တော်ရေးတာမဟုတ်သူစာထဲမှာရေးတာသဘောကျတယ်ဆရာတော်ကအဲ့ဒီကောင်ဒုက္ခကြော်တဲ့ကောင်ငါရှိခေါ်ခဲ့တယ်ငါကျင်နေရိုက်ကြည့်ပဲသူပြောလို့သဘောကျတယ်သဘောပေါက်ပြီတော့ခန္ဓာရင်ရှိလို့ရှိရင်မနာဘူးအဲ့ဒါကြောင့်မလို့ခင်ဗျားတို့နောက်တဏှာကြီးကနေမိနစ်30 30ကနေတဏှာကြီးတော့ထိုင်နိုင်ပြီဆိုရင်စောစောတုန်းကထိုင်ခံစားမှ9ခါနာလိမ့်မယ်ဒါကြောင့်မတ်တာအလေးချင်းရလိုက်2ခါဖြစ်သွားမယ်နောက်ကြရင်တစ်ခါတော့ဖြစ်နေမှာဖြစ်မှာသဘောပေါက်လားမသိဘူးအဲ့ဒါတရားရတယ်လို့မထင်နဲ့ခန္ဓာရင်ရှိတာငါခန္ဓာရင်ရှိတာလားရုပ်ခန္ဓာရင်ရှိတာလားအဲ့ဒီဥမာလွယ်လေးပါတဲ့ခင်ဗျားတို့တတ်သေးဝင်တဲ့ကလေးတွေကိုမေးကြည့်ပါလားဟ
ဟုတ်ပြီလားတန်တန်းဝင်တဲ့ကလေးတွေမှာရုပ်ခန္ဓာရေခန္ဓာရေရှိအောင်မလေးကျင်ဘူးလားလေ့ကျင်တာအမေပြေးပြီဆိုတာနဲ့ခင်ဗျားတို့လိုတာတာတို့မပြရဘူးကြောပေါင်းအုပ်တိုက်ခဲခဲပြေးရတာပုတ်ဘူးလားဟုတ်လားတိုက်ပွဲကြလို့ရှိရင်ကြည်သာတို့ဘာတို့နှွေအောင်ခန္ဓာအောင်အပြင်းနဲ့မလေးကျင်ဘူးလားလေ့ကျင်တာလားအဲ့ဒါငါကိုလေ့ကျင်တာလားရုပ်ကိုလေ့ကျင်တာလားအာခွဲခွဲပြားပြားနားလည်အောင်လှုပ်တာသဘောပေါက်လားမသိဘူးအဲသူတို့ဂျူဒီထိုင်ပြီဆိုရင်မလှုပ်နဲ့ရအောင်လိုက်ရလားလေ့ကျင်ထားတာဟုတ်ပြီလားတနာကြီးဆိုတနာကြီးတနာကြီးနဲ့သူတို့ရက်လို့မရအောင်လိုက်ရလားအေးအဲ့ဒါထိုင်မရှိခိုးနဲ့လေ့ကျင်ရတယ်သဘောပေါက်လားမသိဘူးရုပ်ခန္ဓာဆိုရင်လေ့ကျင်အကုန်လုံးရတယ်အဲ့ဒါကိုတက်ထဲမှာတည်းကရဲဘော်တွေကိုအဲ့ဒါလိုလေ့ကျင်ထားရတယ်သဘောပေါက်လားလေ့ကျင်ထားတယ်မှာသူဂျူဒီနဲ့သူမင်းတနာကြီးရှောက်လို့အဲ့ဒီကောင်တနာကြီးဆောင်တာပေါ့နှစ်နာရီပြီတော့နောက်တစ်ယောက်လာတယ်သူသွားလေမဟုတ်ဘူးလားအဲ့ဒီလိုလုံနိုင်တာအန်အော်ဒါလားလေ့ကျင့်ထားတာလားရုပ်ကိုလေ့ကျင့်မရအောင်လိုက်ရလားရတယ်အေးအဲ့ဒီလိုပဲဆရာဝန်ဒေါက်တာဦးပုံသူစောက်ထဲမှာရေးထားတယ်ကြည့်သူအင်္ဂလန်မှာပညာသင်သွားတယ်သူပြောတာလေးကောင်းတယ်အဲ့ဒါလေးကြီးကျွန်တော်တို့တရားနဲ့ဆက်ဆိုင်တယ်ပဲဟုတ်ပြီလားအင်္ဂလန်မှာရှိတဲ့ပြတိုက်တွေကိုသူကအားတဲ့ရက်မှာလိုက်လေ့တာလေလေ့လာတော့ပြတိုက်ဝင်ပေါက်မှာရှင်းဟောင်းအင်္ဂလိပ်စစ်သားကြီးတွေစောက်တယ်ဒီစင်မမစစ်သားနေအောင်မတ်တက်ရနေတာဟိုဘက်တယောက်ဒီဘက်တယောက်သူတို့ရက်နေတာငြိမ်နေတာသူ့စိတ်ထဲမှာအယုတ်လို့ထင်နေတာဟုတ်ပြီလားသူကအဲ့နာလေးမှာဝင်လိုက်ထွက်လိုက်မတ်စုရေးလိုက်ပြန်ဝင်သွားလိုက်မတ်စုရေးလိုက်နေအတော်ကြာကြာနေတာဟိုဘက်ကလည်းငြိမ်နာမှသူ့စိတ်ထဲအယုတ်ကြီးတော့ကိုထင်နေတာသိလားတအောင်လာကြတော့ဟိုကစစ်သားတယောက်ကလက်ရောက်လာတယ်ဒီလေကြာရဟိုကတော့ခုံစင်းသွားပြီဟိုကတက်ရနေတာဟာဒါလူတွေပဲဒါတော့အုံမုံပြောနေတာသူ့ဖြစ်ကတော်သေးတာပေါ့အယုတ်မှတ်လို့ဗော်မင်းနဲ့သွားထိုးတယ်ကြည်သာလူကအယုတ်နဲ့တူအောင်နေနိုင်တယ်ဆိုတာလေ့ကျင့်မှုမပါဘဲနဲ့ရမလားအေးတော့မတ်တက်ရပ်ပြီးတော့ခင်ဗျာငြိမ်နေရတယ်ဆိုတဲ့ဟာကလေ့ကျင့်ထားရင်မရဘူးလားရလားအေးအဲ့ဒါလိုပဲခင်ဗျားတို့လည်းလေ့ကျင့်ထားရင်ရတယ်ကဲတော့တနည်းပြောအောင်မယ်လေ့ကျင့်ထားတာဒါဘုန်းကြီးတရားထဲမှာပါတယ်ကျွန်တော်လည်းသဘောကိုကြားနေတာအဲ့ဆရာတော်ကသူတရားပြနေတယ်အဲ့ဒါကြီးရောကတဏှာကြီးဆိုလဲโอเคပဲဗျာဟာနှစ်နာရီဆိုလဲโอเคပဲငြိမ်သမားဘုန်းကြီးကိုလက်ပြားခါနေတာသုံးနာရီဆိုလဲငြိမ်တော့ဘုန်းကြီးကမနေနိုင်တော့ဘူးတရားဖြုတ်တော့အဲ့ဒါကြီးနဲ့သွားမရဘူးတော့ဒီဒကာကြီးတော့တော်တော်တရားရနေပြီဟောအဲ့ဒါဒကာကြီးဘုန်းကြီးကြည့်နေတာကြာပြီဒကာကြီးသုံးနာရီဆိုလဲမလုံးမချက်ဘူးငြိမ်နေအောင်ထိုင်နေတယ်ဘာဒီနှလုံးသွင်းနေတယ်တော်ငြိမ်လိုက်တာပြောတော့ကဘာပြောကြတာအရှင်ဘုရားကလေအရှင်ဘုရားတို့သုံးတိုင်ဆိုတာအလကားရဲ့တပြည့်တော်တို့မိသားစုတစ်ခါဆုံပြီဆိုရင်တော့ငါးနာရီမထတိုင်းဖျက်ရိုက်တာတဲ့ဖေဟိုကောအဲ့တော့ငြိမ်းချမ်းတရားရပြီမထင်တဲ့ဟုတ်ပြီလားအဲ့တော့ဝိပဿနာကပညာရဲ့အလုံးအဲ့ဒါလေးနားလည်ဖို့လိုတယ်ကြိတ်ကောင်းပြီဒီကုန်းချုပ်ကြစို့တဲ့နော်ဒီနေ့သင်တာဘာဥပဒနာတော့ဝေဒနာဥပဒနာနော်ဒီခန္ဓာကိုယ်မှာဖြစ်တာကတော့မပြောက်ဘူးဒီဟာတော့ပြင်လို့မရဘူးလားရလားရတယ်နော်ခင်ဗျားတို့မှာခလုတ်တိုက်တယ်ဆိုရင်လည်းပဲဥမာဒါလေးဥမာပေးလိုက်မယ်ခင်ရုပ်ပြင်းတယ်ပဲခလုတ်တိုက်တဲ့ကချက်ချင်းနားလိုက်မယ်နားတဲ့အခါမှာစိတ်ကလေးကနာတာလေးကိုပဲပြောင်းလို့အာယုံပြုတ်ပြီးတော့ဝိပဒနာပညာသွင်းလိုက်တော့အခုနာနေတာကိုသိအောင်လည်းအာယုံပြုတ်နေရတယ်အယုံပြူလာနဲ့နာတဲ့တိုင်းချင်းလေးကိုခင်ဗျားစိတ်ကသိနေလိမ့်မယ်။အဲ့လို့ဆိုရင်ဘသူသိနေတာတော့ပညာစိတ်ကသိနေတာအခုနာမှုဖြစ်နေတာငာလားယုတ်လားအဲ့ဒီပညာလေးနဲ့ကတ်ထားလိုက်အဲ့ဒီခါကျရင်စိတ်ဆုံးမှုဖြစ်တော့ဘူးသင်ချမှတ်တာနော်အဲ့ဒီခါကျရင်ဟောတာပြောင်းနေတယ်အတွင်းစိတ်ကအဲ့ဒါလို့လေ့ကျင့်လို့ရတယ်မပူနဲ့အဲ့ဒါအဲ့ရဖို့ဘုရားတဲ့တဲ့ကအခုတရားရကုန်တာအမျိုးသမီးတွေဓာအိုးကန်ရတာမပူဘူးလားငာပူတာလားယုတ်ပူတာလားเอ้ยอะล่ะเล็จจ๋อเล็จจ๋ออ่าต่อมาพี่รอแกจะเอาพวกธรรมไม่ช่วยรู้เด้อกูรู้ติด่านี่ยูๆติด่าล่ะอทุติด่าล่ะเอ๊ะไอ้ห่ากูวิปัตตนาตัมมาทิฏฐิหลุขอเด้เด้วิปัตตนาตัมมาทิฏฐิผิดมาตาวิปัตตนาภาวนากูก้าวหมุนตัวปั้วไหนมาเด้ติญญาเยดุติยะตนาอีซุยนี้หมู่กูยันหน้าจะบาสุขะเหมียThank you.
Thank you.